ရာမရှိအလုံးကိုပြည့်စုံနေတာလူတကာသိလက်ဟာခဲ့တာတွေ့ကြုံနေပါလောကရဲ့ငါဆက်ပြီးပြောပြမယ်ပုတ်ထုတ်လိုက်မောဟတွေဝေးကိုဒုက္ခတွေအကုန်လုံးကောင်းကထုတ်ကမေးလို့လို့သာခဲ့ဆက်ပြီးတော့노ချစင်ငါတို့လေးယောက်တွေမကြောက်ပဲချင်းချင်းနဲ့ကူညီကရိုင်းပင်လောကဒဏ်နဲ့မေးပြောက်ခဲ့ yeah ဆက်ရှောက်လို့လက်တွေမဖြုတ်တမ်းပဲဒူဒူတို့အားလုံးရှောက်ခြင်းခဲ့တာရုပ်ချက်နဲ့ပြုမှုတကယ်ပြောလို့အပေါ်လို့မပါငါရမောလို့ကြိုးစုံမမင်းကိုပဲတော့မလို့လမ်းကြမ်းမသိရှောက်လမ်းကိုခံမရင်ဇက်တိုက်ကိုဖျက်ဆန်းခြင်းဒီဘဝရဲ့မတ်တမ်းပဲ hip hop with you လို့ဖတ်ဆန်းတဲ့ရွယ်ချင်းတွေတို့အားလုံးလက်ချင်းဆက်တဲ့ဇလန်းချင်း yo yo ငါတို့လေးယောက်ချင်းခင်စေချင်းချင်းအပြစ်မမြင်ခဲ့တို့တွေတယ်လေမြင်မာနေစေငိုမကျွင်းနေပဲဝင်ချွာနေခဲ့ yo yo ငါတို့လေးယောက်ချင်းခင်စေချင်းချင်းအပြစ်မမြင်ခဲ့တို့တွေတယ်လေမြင်မာနေစေငိုမကျွင်းနေပဲဝင်ချွာနေခဲ့ငါနဲ့ပတ်သက်ပြီးသူ့ဘက်ကစကလုံးကိုချွေလာခဲ့လို့ရှိရင်ရဲပါပါမျိုးကြည့်ချက်ရှောက်နေလဲငါ့ရဲ့ message ကိုဘယ်တော့မှကြောက်ဘူးဘာလဲတော့တာလာတစ်စင်ခါဆိုပြီးအားပြေးသွားခဲ့ကြာซีจั่วล่ะเนี่ยงาลาก็ถูกเด้อ่ะไอ้กวนเนี่ยปิสุเลยถั่วล่ะล่ะเฮ้ยล่ะก็เนี่ยบาลุโลฮะไมมาลุโลเนี่ยดิตะกี้นี่ไอ้ไลซาไลเลไลปัดล่ะไอ้ลุนี่ลุนี่แหละอ้าวจองมาได้ยังงาอ๋อลาก็ถูกดิหึงาอกางเปียวแล้วพะลุใส่แทงอ่ะอ๋อนี่หลุก็เป็ดๆหลุอ่ะลุลุไปสู้ไอ้เปียวนี่มาเนี่ยอ้าวเฉยนี่ป้นเลยกามะเนี่ยโม้เล่นลุมิสินลงคนน่ะนี่ก็ซะไปตะดิยาอ่ะတော့အိမ်သွားလေဟာတော့မယ်ကားတော့သွားမယ်အဲ့မနေကိစ္စမဟုတ်ဘူးနော်အားကိစ္စတော့ဒီကိစ္စနဲ့ဘာကိစ္စရှိလို့ဟာစတိုးလို့သွားမယ်လေတစ်ချက်သွားဆုံးလေဟာငါအဲ့ဒီကြီးနောက်လေးမှရွှေ့ပါဟာငါရွှေ့လို့များခရငါတော့တဘောမှမကိစ္စဘူးငါပြတ်ထားမှာအခုနေလဲရောက်လာပြီဆိုတော့အားမတော့ငါသူ့လိုက်ကိုပေါ့ဟာသွားမှာနော်ဟာကိုယ်ခဏနားမယ်နော်ပြီးရင်ပြန်သွင်းမယ်ဒီပုံစံတော့ဒီတနေ့ကုန်ကုန်မထင်တော့ကောင်းလဲကောင်းစီပေါ့ဟာလုံးလုံးနေတာနင်ဒီတိုင်းထိုင်ကြီးအာညီရမောငါဒီမှာထိုင်နေငိုတူတူကြီးဟာနော်နေသိန်းလို့စင်ပြေဦးဆိုရင်တော့တခုတော့စားတော့နေလဲတော့ဟာကျွန်ငိုအောင်နေရကြညို့ခေါ်လာတယ်တော်တော်အမှားရှက်ဖြစ်တယ်ကဲဆုံးပြီနော်နင်းနေပတ်သက်ပြီးငါ့ရဲ့ပျော်ရွှင်မှုတွေကဘယ်တော့မှရမယ်မသိပါဘူးဟာသင်အဆိုးရဖြစ်သွားရင်လည်းကောင်းလားအဲ့ဒါလို့ဟာအဲ့တော့မှအခုလိုနေသွားစီတိုင်းမနေတော့ဘူးဗောအဲ့တော့မှအနေထိုင်အောင်မှအနေထိုင်အောင်မှလည်းငါလည်းစားသုံးနေရတော့နင်ကထင်လို့ငါ့ရဲ့ဘဝကီတာပဲငါဘဝတော့လက်တွဲပေါ်ရွေးမယ်ဆိုတာအဲ့ဒီလက်တွဲပေါ်ကငါနဲ့ဝါသနာချက်ထပ်တူနေရတဲ့အဖြစ်။အော်နင်ကငါ့ကောင်ကလက်လက်တွေအပြည့်တက်စင်နေတော့စိန်ခေါ်နေတာပေါ့လေ။ခေါ်ရတာဘာဖြစ်လဲဟာခေါ်တယ်။ရတယ်။ခုလေးကျွန်တော်ကောင်မလေးအမြဲတော်ရှာနေလို့ဂီတာလေးတစ်ချက်တော့။ငါရောက်မယ်ကွာရောက်မယ်ရောက်ရောက်ရောက်။အငယ်တွေ့ကျင်နေဆိုလို့ပြောပါငယ်ကျွန်တော်ဘာလုပ်ပေးရမလဲ။အေးကွာ။မင်းအတွက်တော့ပါပါလေးပါ။
ငါကိုယ်တိုင်လှုပ်ပြီးဖို့ကြတော့အခက်အခဲတွေ့နေတယ်။ရပါတယ်အင်ကေဟာပါကျင်ပါထူးကျင်သူအင်ကေကိစ္စမှန်တယ်မြောက်ကျွန်တော်တာဝန်ကြီးပေးရမှာပါ။အခုဟာငါ့အတွက်ခံစားရရမဟုတ်ပါဘူးကွာ။မင်းကြီးဟိတ်တဲ့အတွက်ဟိတ်တဲ့ဟိတ်တဲ့ဘာဖြစ်လို့လဲအင်ကေ။အခုတလောဒီကောင်အနာကျနေတယ်။ဗျာမဖြစ်နိုင်ပါဘူးအင်ကေဟာဒီကောင်အရက်မှမတောက်တတ်တာ။အေးအရင်လာဆိုရင်လည်းဆေးပေးလို့ရသေးတာပေါ့ကွာ။အခုကဘာဆေးပေးလို့ပေးရမှမသိတဲ့သဘောဝနာ။အော်။ကောင်လေးကရင်ခုန်တဲ့ကာယမြည်ဖြစ်နေတာဘူး။အေးကွာ။ဒီကောင်ကိုကြည့်ရတာလဲအုတ်မှိုင်းမှိုင်း။ငါရင်ထဲမှာလဲတုံဆိုင်ဆိုင်နေ။ဝယ်လွန်သွားတဲ့သူ့အမေကိုလုံးဝမလိုတော့ဖြစ်နေပြီ။သူပြောနေမှငါအားလုံးမေ့ထားနိုင်မှာကွာ။ကိုယ်တော်ဒီကောင်ကိုကြည့်ရတာအားမလို့အားမရဖြစ်နေပါပြီကွာအစွမ်းပြပြီနောက်တစ်ပင်စိုက်ပြရင်လေငါပဲဒုက္ခရောက်ပါကွာအဲ့ဒါဆိုလေအန်ကေဟာဒီကောင်ကိုပုံမှန်လေးမေးပြီးတော့အစင်ပြောင်းဖန်တီးလိုက်ပေါ့ငါကိုယ်ရင်မေးပြရင်ပဲဒီကောင်ကအမှန်တိုင်းပြောမှာမဟုတ်ဘူးကွာဖေးယူရှင်ပြီးကိုယ်ဝိုက်နေဦးမှာပါပဲအေးမင်းတို့လူငယ်ချင်းကြတော့မင်းကိုအိမ်ထက်ကအကူလူတစ်မျိုးတငယ်ချင်းတို့တမျိုးတွေ့တာနေတော့ရှာပြီအင်ကေဖြစ်သွားပါပြီအင်ကေစိတ်ချမ်းသာတယ်လို့ဖြစ်သွားပါပြီအခုဒီကောင်ကဘာသူ့ခန္ဓာမှာအချိန်ပြည့်ခွေးနေတော့တာမင်းမဆိုင်လာရေမတော့ရလာမင်းရဲ့ရှုပ်ချက်တွေပြင်းလာပြီအဲ့တော့ပါပဲကိုကကျွန်တော်အာရုံကျွန်တော်အမြင်တွေမှာအဓိကဆိုတာမင်းရဲ့ရှိနေတယ်ဒါမဲ့ကျွန်တော်ဘဝတွေကိုရှောင်းမလာနိုင်အောင်ဖြစ်နေတယ်ဘာကြောင့်အဲ့လိုဖြစ်နေရလဲဆိုတဲ့အကြောင်းပြချင်ဘူးအသိချင်သူ့လက်တွဲပေါ်အားတဲ့သူ့ရဲ့ဝါသနာတူတဲ့လူချင်းချင်းနဲ့ဖြစ်ရမယ်အဲ့စကတုံးတလုံးနဲ့ကျွန်တော်ချုံနောင်လာတယ်ဆိုလိုတာသူဆိုတော့ဖြစ်ရင်မင်းဆိုတော့ဖြစ်ရမယ်ပေါ့ကျွန်တော်ဂီတကိုဝါသနာပါပါတယ်ဒါပေမဲ့တက်ကနစ်ပဲမှာနည်းနည်းလေးလိုနေတယ်အဲ့ဒီလိုနေတာပြည့်သွားရင်ရောမင်းဆိုတော့ဖြစ်ပြီဟာဖြစ်ပြီပေါ့အေးအဲ့လိုဖြစ်သွားရင်မင်းနဲ့နတ္တိခါနဲ့ပွဲရပြီးသွားပြီဘာလို့သေးလဲဆိုတဲ့စကားကိုကိုကျွန်တော်ထပ်မေးနေစရာမလိုတော့ဘူးဗျာမင်းဆိုတော့ဖြစ်ဖို့အတွက်ငါချင်းသိခဲ့တာမင်းမှတ်မိမင်းကတော့အစိမ့်နဲ့တည်းလားဖြစ်နေပါလားငါဘက်ကဘာသာပြောချင်နေရှိနေမဟုတ်ပါဘူးကွာငါမှအကြောင်းရှိလို့မင်းပြန်ပြီးတူဖို့ပြေတယ်ဘယ်တော့မှလုံးစီးတီးတော့မတော်ဝန်ခံပြီးတော့ပတ်စံထုတ်ပြီးတော့တိတ်ပြီးတော့မမေ့ဘူးတော်တော့မမေ့ဘူးဘုရားကငါ့ရဲ့ကျေးဇူးရှင်ဆိုတဲ့အသည့်ငါအောင်ထဲမှာအမြဲပေါ်တယ်ငါမသိခင်သူတည်သွားရင်တော့မှငါအသက်ရှင်နေပြီသူ့ကိုငါတကောဆောက်ပြီးငါကိုးပဲအဲ့လိုလည်းမလိုပါဘူးကွာငါတည်းရခွင့်ရတဲ့သူမျိုးမဟုတ်ပါဘူးသိရတယ်။ဘုရားကိစ္စမတ်ရီကိုသာမရှိဘူးတော့တောင်းနေတယ်။ဒါတည်းဥအောင်မြဲတာခွင့်ချက်။ဟာကျေးဇူးရှင်မျိုးဆက်တိလေငါရှိရောက်ပြီ။ဟယ်လို Hello. ဒီကျေးဇူးရှင်ပြောကျွန်တော်အောင်မြင်တဲ့တေးတေးဆိုတယောက်ဖြစ်ချင်တယ်။အဲ့အတွက်ဆရာကျွန်တော်တို့ခုချကြွေးပါ။เสียเสียลุรงามคนเลยกว่าดูตะเพ็ดตาเสียลุ่นน่ะนี่มีชิ้นนึงน่าจะไม่ရှိดีอเมียนฉาจ้วยอ่ะเป๋ซื้อไอ้ป้ายมาลุอสาหมึกเนี่ยซาจ้ะฉันก็มายีเหยท้าอีกแล้วสิถ้าแม้เบลุเป้ปงเบนี้เนี่ยซาต่อมาแล้วไม่ติดอยู่เพียงไอ้นี่มาซ่าล่ะเป้กว่าฉีลั้นฉะနိုင်ตาเนี่ยลั้นจ้องไม่ติดอยู่สรอกเพียงไอ้ด้วยงาไปก่อนအားလုံးမေ့ထားပြီးမှဒီလောကရဲ့ဝင်စိုးခေါ်လိုက်တာအေးဒီကစားကြည့်ဘယ်လိုပွဲမျိုးဘယ်လိုပုံစံမျိုးနဲ့ကစားအစ်တဲ့ဆိုငါနားလေထားတယ်လို့ပြောတာကိချင်ပြီမေချင်ကြလာပြီချင်းနေကွာငါ့
တို့ပေါင်းစည်းမှုတွေလောကကြီးလက်ချင်းချိတ်ပေးလိုက်တာပဲငါတော့ကွာကိုလန်းเจ้าပေါ်မှာကိုကဝက်ကိုက်စုပ်ပြတ်တင်းသေးသွားပြီဘယ်တော့မှအိမ်ကိုချိတ်ပြန်မယ်ငါတို့ရဲ့အာယုံတွေရောင်လို့တော့မှလှည့်မကြည့်ခဲ့အတိုင်းဝိုင်းငါတို့ရဲ့အာယုံတွေတချင်းတစ်ခါလေးတော့မှအထင်မကြီးခဲ့ပတ်ဝန်းကျင်ဒါတွေကိုခဏလောက်မိထားပြီတချင်းတစ်ခါမှတော့မြင်တော့ပြအဲ့လိုပြနိုင်မှုတော့တို့လမ်းကြောင်းပေါ်ဆွဲတင်ပြီးနိုင်တယ်အာစရိယကလည်းအနံ့တော့ဆိုတော့လို့မထင်နဲ့မင်းတို့ကံကောင်းပါလေကွာအခုလို့တက်ပြက်ပြီးစူစည်းနေတဲ့အချိန်မှာမင်းတို့စိတ်ဓာတ်တွေစိမ့်လန်းလောင်ရေကန်တွေကြာတင့်မယ်ကွာဟဲ့မင်းဘာဆိုတော့လဲဟိကအခုမင်းတို့ရွှေဖြစ်အောင်လုပ်ဝင်မယ်ဆရာကြီးရာစာအခုသူ့စီမှာခိုးလုံးနေတာကွာသူ့ရင်ကရန်နှွေးထွေးတယ်ကွာငါတို့ရောမင်းလိုနှွေးထွေးမှုတွေရမှာလားတော့ဘောရရင်ညောင်းလေးဒီမှာလည်းယောဂတွေကျွမ်းတက်တာလို့တက်တာညာဆေးခွက်လိုက်ရှာကျွန်တော်အခုဆိုတော့မိဝဲနေတဲ့ဆေးမျိုးဒီတော်နေညိနိုင်လားဖားချာလေလို့ရှိတယ်အားလုံးကအကိုပေါ်မှာယုံကြည်မှုအပြည့်ရှိဟုတ်တယ်ကျွန်တော်လေးယောက်ကခန္ဓာကိုယ်ကလေးအာယုံတစ်ခုဟင်းထက်သူ့အာယုံတွေလက်ဆက်လောက်ကိုကအမြဲတမ်းပြုစုပြီးကျွန်တော်တို့လည်းလက်ဆက်ဝင်ပေးပါကျွန်တော်ဘက်ကစိုက်ထုတ်ပေးရမယ်အင်အားတွေကိုကျွန်တော်အပြည့်ဖြည့်ပေးတာဒီအဆုံးနေမပြောနေတော့မင်းတို့ကဘာသူတွေလဲငါ့ကိုလည်းတိတ်ခွင့်ပေးဦးမင်းရဲ့နာမည်ကစီတူအုတ်ထင်းသူတွေကမင်းရောကျွန်တော်ခုနှစ်တန်းလောက်တော့လောကရဲ့နှုတ်ထွက်သွားတယ်။ဖေရတော့ရှင်လည်းပဲကြံနေသေးတယ်။သူကဘာလုပ်လဲ။ gas ဖြစ်တယ်။ညနေပဲဆိုရင်ကုန်သွားတဲ့ gas တွေစားခန္ဓာကိုယ်ရော alcohol ဖြစ်။ကျွန်တော်တော့တူနေပါဘူး။ဖေရကျွန်တော်ပေါ်တဲ့အရှင်ထွက်ထွက်သွားကြာပြီ။အခုသူကဘယ်မှာနေလဲ။ကုန်တောင်မှာ။နေခင်းပဲဆိုရင် gas ဖြစ်တယ်။ညပဲဆိုရင်တူရှီရောင်းတဲ့ jacket မတည်းကိုကျွေနေကြ။အဲ့ဆိုမင်းကအခုဘယ်သူနဲ့ခွေနေလဲ။တော်နဲ့လေဒါရဗျာကျွန်တော်နဲ့အတော်နဲ့ကျွန်တော်တရက်မှကြီးချိန်လို့ရ背多啊，我操！啊，对，因为黑尾逮他，你当然是。黑尾我嘛逮他么啦？那天看你你来呗，明明嘛明明来，别来弄这乌马蒙的药。背。ဖြစ်နိုင်တဲ့အနေအထားတစ်ခုရအောင်ကဲဆိုတော့မောင်မင်းကျွန်တော်နာမည်ဝီယဝီယမမေးရဘူးတဲ့ကျွန်တော်မှာဖီယောမီယောရှိ
ဒါပေမဲ့သူတို့အချင်းချင်းဘာကြီးလွဲချော်မှုရှိလဲအောင်ပြီလမ်းခွဲသွားခဲ့တာကြာဖေကတော့နင်းမှာသူ့အဖော်နဲ့ကျွန်တော်အမေနဲ့နေမင်းမေရှာထားတဲ့အရာတွေပါလို့ BJ ပါအဲ့ BJ ကကုံကားမောင်းမင်းနဲ့အစင်မပြေဘူးပေါ့အဲ့ BJ ကလုံလုံးနေဗျသူ့မောင်းတဲ့ကားလိုပဲသူ့ချင်ဆောက်ပြတ်တက်နေတာပဲမင်းဘာသုံးစားလို့ရအမဘာတော့တန်ဒီကိုတန်ဒီကဖိန်ပူအောင်ထမ်းပြီးကိုယ်ကြီးကင်နာတာလူလည်းခရက်ထမ်းရုပ်ပေါက်လေဒီအသက်ဒီဆိုရောင်းဒီသားစုပြာပုံစားလို့ရအိတ်ဖို့စားဖို့အလေလိုက်ဖို့ပဲနားလေတော့ကောင်မတော်ပါနဲ့တားရဲ့မတော်ပါကြီးဒီလိုပဲတိတ်ခန့်နေလိုက်ပါ तू ကပြောပြီးပြီးသွားတာခင်ဗျာမပြောဘူးခင်ဗျာမတွေးရမတွေးစိတ်ပဲဝေးပါပဲမေသားအယုန်တို့ဝါမိသားပူပြီးတော့ခါပြားနေမယ်နော်မေသားစီပြီးတဲ့တတိတိုင်းပြန်လာခဲ့မယ်မေသားတော့ခွင့်ပေးပါမေဟာသားတော့ခွင့်ပေးပါမေဟာသားရဲ့သားကောင်းနေကောင်းနေငါမျက်စိရှိမှမရှိလေကောင်းနေပဲစိတ်လုံးနာမရှိဘဲတွေးထားမွေးထားရငါတပူပြီးအခုတို့ညရတယ်ကွာတားနေလားမင်းမရှိလေငါအတွက်ကောင်းနေပဲကောင်းနေပဲသွားတစ်စလုံးမင်းငါစီကိုပြန်မလာနဲ့ဘယ်လိုပဲတော့မှပြန်မလာမင်းစင်နဲ့ဘယ်တော့မှပြန်မလာနဲ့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 အဲ့ဒါပဲနောက်ဆုံးဘီးကြီးရဲ့အနှံ့အသက်ကိုမခံနိုင်တဲ့အဆိုကျွန်တော်အမေကိုခြံပြီးထွက်လာခဲ့တာမင်းဘွားရဲ့အတန်ကြီးကြတာငါတော့တော်တော်မွန်ပါတယ်။ကဲကိုကိုကဲကိုကိုဝဲကျွန်တော်လည်းကဲကိုကိုပုံမြင်လေးကိုပြောစမ်းပါဦး။ကျွန်တော်နာမည်တက်ကအဖေမေရှိတယ်။ဒါမဲ့ကျွန်တော်ရဲ့ area တခုထဲမှာမဟုတ်နေမှာ။မေရရွှေကျင်နဲ့အဖေကဖို့ထိုးတယ်။မေကျင်လို့ရမရွှေရလို့အဖေဖုံနဲ့ရောက်ကုန်တော့ပါပဲဗျာ။ဘရာပဲသေးပြီလားတန်ပဲသေးပြီလားဘာတွေသေးကုန်မှန်းမသိပါဘူးကွာ။ဟာမင်းတို့မျိုးရောကံပြရမျိုးမင်းငါ့ရှက်လာမှာမို့မင်းကံပြရမိုးချိုးစီသွားမှာဟာနေနေကွာပြောလို့မရမင်းပြီပို့ထိုးထိုးနေအစိုးရဖြစ်နိုင်တဲ့တန်လို့ထွက်ချင်ထွက်လာလေနေစမ်းမအောင်မင်းကရန်ကုန်မှာတယောက်တည်းဘလို့ရှင်းနေရလဲကျွန်တော်ဘာလုံးမှမလို့ကျွန်တော်ဝါးရီတော်တော့ဘာကြီးပုံညာဖြည့်စီပေးပြောကျွန်တော်ရမ်းမျောလင်တာတဲ့တင်ငန်းဝစ်ပြီးတော့စားရက်ပေတဲ့ဘုံကြီးကြီးဖြစ်နေချင်တာတဲ့ဒါမဲ့ကျွန်တော်ဆိုရက်ကောင်ကလေဩဟာတာတော်မှာစင်ခေါ်တဲ့အောင်ရွတ်တက်တဲ့ကောင်မဟုတ်ဘူးဒါတချင်းတော့လာလာပဲကိုအသေးပဲနောက်တော့ဘုံလည်းစိတ်နေသွားတယ်ထင်တယ်သူဖြစ်စင်တာလည်းဖြစ်မှန်းနိုင်တယ်သိရောကျွန်တော်ဖြစ်စင်တာလည်းဖြစ်လို့လေဆိုပြီးကျွန်တော်ဘေးမဲ့ပေးလိုက်တော့မင်းတို့အားလုံးကကြွေလောက်တဲ့ရေရှမ်းမှုတော့ရှိတယ်ထားပါလားထားပါလားမင်းတို့အားလုံးဆုံးပြတ်ခဲ့ပြီမင်းတို့ကလေးရပါမှအာရုံတစ်ခုလို့မင်းတို့ပြောခဲ့တယ်မင်းတို့ရှောင်မဲ့လားတကယ်ဖြစ်ချင်တယ်တကယ်ဖြစ်တယ်ဘင်းဆရာကိုပတ်စံအလကားသွားပေးဖို့ဆန္ဒကျွန်တော်မှပင်တော့မရှိဘူးဘယ်ချိန်ဘယ်ကာလမှာဘလို့ဖြစ်အောင်လုပ်ပေးပါဆိုတဲ့တောင်းခံမှုမျိုးကျွန်တော်တို့ဘဝမှာလုံးဝမရှိခဲ့ဘူးယုံကြည်မှုတစ်ခုရဲ့အင်အားနဲ့ပဲကျွန်တော်တို့တမိုင်းကိုကျွန်တော်တို့ရေးသွားမှာယုံကြည်မှုဘာလဲယုံကြည်မှုငါနားမလဲဘူးငါလိုချင်တာမင်းတို့ဆရာပြင်ညာကဲတော့ဖြစ်လာတဲ့လောကမြင့်တက်တဲ့အဲ့ဒီမြေလေးမြေရှင်တွေထွက်လာတဲ့သဘောပါလေတကယ်အဲ့ဒါတွေထုတ်လဲစမ်းကွာထုတ်လဲစမ်းထွက်လာသမျှတွေကအခါနာဆုံးဖြစ်အောင်ဘေးနာကတည်းကရုပ်ကြည့်လိုက်ပါကိုလိုချင်တဲ့အနေထားတိုင်းဖြစ်သွားမှာလိုအပ်ချက်တခုတော့ရှိနေ့ရက်ညတွေကိုပေါ့ပေါ့ပေါ့ပါလဲပတ်နိုင်ကျွန်တော်မှမပြည့်စုံဖြစ်မေ့ထားလိုက်မင်းတို့အာရုံတွေလွတ်လပ်နေဖို့ပဲလိုတယ်ငါဆောင်ရမှာဆန်ရှိနေပြီမင်းတို့ဘွားလေးပဲတော်မှရှိတယ်နေစရာပါဗျာဟောမင်းတို့အဲ့ကန်တာတွေထက်ကြောင်းနေဒီကိစ္စကိုငါတောင်းရင်ထားလို့ငါပြောပြီပဲပြောင်းမတောင်းရင်တော့ကလာတယ်အញ្ញများလုံးနေပြီပေါ့ငါတို့လဲဆိုတာမရှိတော့ပါဘူးကွာအဲ့ဒါကြီးငါမသိဘူးမင်းတို့ပြပြလေးလေးအသက်ရှူဖို့မင်းတို့ဆန္ဒရှိတော့ရှင်းခုံနိုင်ဖို့ဟာအမြဲဖြည့်ဆည်းနိုင်ပါစေလို့ဆုတောင်းနေရတကယ်ချင်းဆိုအဲ့ဒါလိုမင်းတို့ကခေါင်းစဉ်တစ်ခုဖြစ်သွားပြီလို့ငါမျိုးနားလည်ထား
ဒီတစ်ခါ fine နဲ့ဖြစ်ပါစေလို့ပြောထားရတာ ਨੇ မင်းတည်းကကြိုးစားတာပဲဘာဖြစ်နေမှမသိရင်းနှီးမှလည်းမငြိမ်ဘူးဖြစ်နေဖေချာလှုပ်စမ်းပါရေးငါညို့ဖြစ်စေချင်လို့ပတ်စံနေအများကြီးကုန်ကြခံရတာနော်ခုချိန်မှာဘယ်တိုက်ကမှအဆိုရှင်အစ်ကိုတင်တာမဟုတ်ဘူးမင်းဒီလည်းသိပါရဲ့ခဏလောက်တော့တန်းကြီးခံပေးပါအဆင်ပြေသွားမှာပါပြေလဲပြေမပြေလဲငါနောက်ထပ် duty ဘုတ်ကုန်မခံနိုင်တော့ဘူးမဆိုချင်လဲရပ်ထားလိုက်Play ဘွားကစခုချိန်ထိစစ်မပြေပါဘာလို့လို့ဘာကင်ကင်ဖြစ်မလာတာငါဘွားပါဒါပေမဲ့ရှုံးမပေးဘူးလူဘွားကိုသူမပြီးရှောက်နှမ်းမဲ့ခုစလို့တဲ့သူတွေဘာပြောပြောပေါ့လူမမရဲ့ချီဆုံးကပါလဲတေချာစင်စမင်းဒီဖြေကိုချစ်တက်ဖို့လားဒါတွေငါ့ကြောင့်မဟုတ်ဘူးဘာဘွားကိုရှောင်းလမ်းဖို့ကနံပါတ်1ဒီမှာကြည့်ငါလုံးမဲ့ငါဂီတာကိုလည်းပြန်ငါဆက်စစ်ဒါတာနဲ့ဘွားရဲ့တွေ့ကြုံခတိလို့ချက်ကမလို့ချင်းရှောင်းလမ်းမဲ့အောင်မြင်မှုရဲ့ပိုင်းတိုင်းစီကိုယုံ Come on music ကိုကြည့်ပြီးတော့လောက်ခဲ့ဘူးတဲ့ hip hop ကိုကိုစိတ်ကြိုက်နဲ့ကိုပြန်ငါထုစစ်အောင်မဲ့ဒီမှာကတော့ဘာမှမရှိဒုက္ခတွေများတဲ့ဟောဒီလောကကြီးထဲမှာချောက်တန်းငါရှောင်းလမ်းမဲ့နောက်လမ်းသည်ငါ့ကမဟုတ်ပါရှောင်းမဲ့မှုပြည့်စုံတဲ့တွေ့ကြုံနဲ့ရှိတဲ့လားဟာအောင်မြင်မှုပန်းတိုင်းဟာငါအတွက်တဆောင်နေပါ Yo Yo ငါတို့လေးရောက် Chicken Zed Chin Chin အပြည့်မမြင်ခဲ့တို့တွေ့တယ်လေမာနေစေငုံမချွေးနေပဲဝင်းချွာနေကဲ Yo Yo ငါတို့လေးယောက်ချစ်ခင်စေအချင်းချင်းအပြစ်မမြင်ခဲ့တို့တွေ့တယ်လေမြင်မာနေစေငုံမချွေးနေပဲဝင်းချွာနေကဲဟာရုပ်ဝင်ပေါ့ပေါ့ဟွာသူ့ရဲ့နေတော့ကနေဆော့ဝါဆော့ဝါကဲထဲမှာရေမပြည့်ခင်ဖွင့်ချလိုက်တယ်ဘူးဖြစ်ကဲထဲကရေကအကုန်တော့နောက်ဆုံးဟိုမြောက်ညီမြောက်ဖြစ်နေပါဟာသူကတော့ဘာရေးမှရှိတာမဟုတ်ကွဲတာနဲ့အောင်လေပြဘေးကွာအဲ့လိုဥပစာပြောစမ်းပါသူလည်းသူ့အတိုင်းလာတော့ကြိုးစားပဲကွာနေမခံစားမှုတွေခင်ပြီးနားလည်ပေးမှာပေါ့ဟာတို့ပညာဆိုတော့သံောင်းသားရှိမှချလာတဲ့ခွက်လိုမျိုးမှမဟုတ်တာမိတနာစိတ်နဲ့ဘာမှဖြည့်ဆည်းပေးစရာအကြောင်းမရှိဘူးတော်ပြီကွာမနတီးလည်းခံစားရတယ်ဟာမင်းတို့စီအပိတ်ကားလေးများကြားရမလားမင်းတို့တော့ကောင်းများရတယ်မင်းတို့တန်တိုင်းတော့ဝိုင်းပို့ပြစီထားတော့မင်းရတယ်တမျိုးပေါ့ဟာလေလက်ဒီပြုံးလို့ဟောလားအာအဲ့လိုတော့ကောင်းတယ်ဟာမင်းနဲ့လေးခွေရတယ်စားမအိတ်မပြောဘူးတဲ့ရွှေပဲအဲ့ဒါပဲအဲ့ဒါပဲပရိသတ်ကနားနေပြီပုံသဏ္ဍာန်နဲ့အကြောင်းအသေးချာစစ်စစ်ကျွန်တော်အဆန်းဆန်းရှိတဲ့လူတယောက်ပါလို့ကျွန်တော်ဆော်ရအောင်လို့ခံပါတယ်ဒီလောကကြီးမှာမင်းတို့အရှင်ဖြစ်ဖြစ်ခင်တဲ့ချိုးမင်းတို့အားလုံးပဲလက်ဆက်ပဲအဲ့ဒီဘာလို့မင်းတို့ကလည်းကြာနေလို့မာဒီဖြစ်ပါကျမကိုအနဲ့ရှမ်းသူဆူဆိုင်ဝင်သွားအောင်တချင်နိုင်ဖို့အတွက်မင်းတို့ရဲ့များလို့လုပ်ပေးချင်တာ Okay ကျွန်တော်တို့ညရောအဆင်းသင့်ဖြစ်နေပြီအဲ့ဒါဆိုရင်ပြစ်ထက်လိုက်ပေါ့ပြစ်ထက်လိုက်ဆိုတာဆက်ဆံခတ်တယ်တာပြောတယ်ဖိန်းထက်တွေပေါ်ကြတာဘယ်လိုလဲစေနိုင်ကောင်းနေမှမသိဘူးဆိုတော့တီအောင်ရေးအောင်အကုန်လုံးသူကိုယ်တိုင် arrangement လုပ်တာတဲ့ခစ်ကလည်းရာစားခစ်ဖြစ်နေတော့သူမွေးထုတ်လိုက်တဲ့လူတွေကစော်စီစီစီစဉ်ကိုရတာတော်စမ်းပါရေး serious blog မှာရာစားဆိုတဲ့နာမည်ပါမှဖြစ်မှာဟမ်အဲ့ဒါဆိုရင်ငါတေးထုတ်လို့ရလောက်ဝရပြစ်လိုက်
ยาซาบามาผิดแต่ไม่ผิดปูซาเฮ้งแทซีรีเจดาเนี่ยอันนี้น้าเลยดิแล้วดิซีรีซาหลุดออกอ่ะกัวซาเฉยตะชิ้นอยู่เว้ยกูอันนี้โหอจริงๆเปล่าแกตาเว้ยอันนี้อ่ะล่ําคําแหละแห่ไปเต้งเนี่ยอ๋อตลอดดิยาซาตะชิ้นเนี่ยมาเนี่ยสรุปผิดมั้ยสรดิบัวมาเนี่ยตีไล่ดอดิบาผิดเนี่ยนาทีตริทามีอ่ะจาไปเนาะยาซาဆိုတော့အတန်ကြားလိုက်တာ ਨੇ အတိမျက်နှာမှာကလာတဲ့ shot ဖြစ်နေတယ်အဲ့လိုအိမ်ကြီးပြက်လာကိုဟာစားဘာရင်းဖန်ဆင်းထားလို့ယာဇဝင်ထဲမှာအန်တီတို့နှစ်ယောက်ထိတွေ့ဘူးတဲ့ကန္နာလေးတစ်ခုတော့ရှိမယ်နဲ့ဒီငွေတွေကကျွန်တော်ဒုတိယစီအတွက်ထုတ်လို့ရဆန်ချပြလိုက်တဲ့ငွေတွေပေါ့ကျောတော့မလို့ပါဘူးအဘယ်ဟုတ်လူဆိုအမြဲတမ်းလိုအပ်နေတဲ့တော်မင်းတို့လည်းမသိမချင်းလိုအပ်နေပါပဲเนาะမင်းတို့လည်းမသိမချင်းလိုအပ်နေပါမင်းတို့စိုက်ခဲ့တဲ့ဘေးကပထမဆုံးတည်တဲ့အတီးกว่าမင်းတို့နောက်ဆုံးဘုရားဆုံးတော့မတင်ပြစ်တော့ကော့ပါပါကိုအားပါတယ်မိကိုလိုက်ကြအဲ့ဆိုရင်ကျွန်တော်တို့ပေါင်းစည်းမှုအမှတ်တရအနေနဲ့ဝယ်လာတဲ့ဂီတာလေးတို့တော့လက်ခံပြီးအောင်တော့ဟာအာအာမင်းတို့ငါမျိုးကြည့်တယ်မင်းတို့ကောင်းတာကုလို့ပါတာအောင်မြင်မှုရောက်ကြတာတည်းရလာပြီးသားအောင်မြင်မှုထိန်းထားတဲ့တို့ကပူဆူရပါကျွန်တော်သိချင်တာအဲ့ဒါကျွန်တော်တို့ဘယ်လိုဆက်ပြီးတော့ထိန်းရမလဲမင်းတို့အားလုံးရှင်ထဲမှာကိုစီကွန်ကတန်ရရှိချင်တာပဲအဲ့တန်ကတော့ဘာမှမမြင်ဘူးဘယ်တော့မှတော့ကဲကြက်ပေါ်လို့ရှိတယ်အတက်ပြပြဆောင်အဲ့ဒါဆိုရင်ထင်းပြီးသားဖြစ်သွားပြီကွာကိုကတန်ရည်ကြောင့်ငင်းပြောတာကိုပါတယ်မဟုတ်တန်ရည်ပြည့်နေတယ်ဒါလေအနေနဲ့အတွေးခေါ်ယူစားတချို့တလေနဲ့ဂီတာတစ်လုံးပဲပတ်နေတာဖြစ်တယ်ဆက်ကောင်ကြတော့တကယ်ချင်းဖြိုးသူ့အဆောင်မှာကိုနေရတယ်အနာဂတ်အတွက်ကံကောင်းခြင်းတွေဖြစ်လာမဲ့တရားတွေချချွေဖို့ကောင်းလေးတရားငါပါတယ်ပြုတ်ကြလာတယ်ခင်ဗျားဘာလုပ်လဲဒါယောက်ျားလေးနေတဲ့အဆောင်လေးဗျာကျမကရှင်တို့အဆောင်ကရက်ကပေးလိုက်တာဒီတော့ပိုင်ရှင်အတိထားတယ်ဒီမှာဒီတော့မရှော့ရင်းတော့ဒီဆောင်မမြင်ဘူးပါဟုတ်တယ်ကျွန်တော်ရောက်တော့ရပိုင်းလောက်ပဲရှိတယ်ရှင်ဆိုလဲကောင်းတယ်အတီလဲကောင်းတယ်ဟိုခုနကချင်းလေးရမ်းကောင်းတယ်ပြီလားဒီဆိုရလဲကျွန်တော်ဆိုတာလေဟုတ်ပါလေဟိုမူရင်းဆိုတော့မေးတာကျွန်တော်ပါပဲကျွန်တော်ရေးတဲ့တချင်ကျွန်တော်စဆူရှက်ကချင်းရေးစရာဖြစ်ပြီဟောဘာလို့လေးဆက်ပြီးစရာမလိုဘာသာရှင်ကဖိတဲ့ကြည့်ဖွဲ့ပြီးတော့ကျွန်တော်ရောက်ဟိုလေဘာသာရှင်ကတော့စဉ်းစီတာကျွန်တော်တကယ်ရောင်းဝါဒနာကြည့်တာသူဖြစ်ချင်တဲ့အရာကိုဖြစ်ဖို့ဖြစ်ရမယ်ဆိုတဲ့စိတ်နဲ့ပေါက်ပြပြန်လုပ်တယ်။ဒါစင်းရလဲဆိုတော့ဖြစ်ချင်တာဆိုတော့ဘာဖြစ်ပေါ့ပုံမှန်နဲ့ဆက်ကြည့်တယ်။ကြိုက်တယ်။သူစဉ်းလို့ကျင်တာလေခုနကလိုတချင်းပုံစံမျိုးလေးဖြစ်နိုင်မယ်ဆိုရင်အဲ့လိုတန်ဆင်းမျိုးလေးသူစဉ်းအောင်ဖန်တီးပြလို့ရမှာလေ။မကြပါနဲ့။ကျွန်တော်ရေးထားတဲ့တချင်းတွေအများကြီးရှိပါတယ်။ဘာတစဉ်ခံစားလို့ရမှာလဲ။ကျွန်တော်ကိုယ်တိုင်မဖြစ်သေးပေမဲ့ဖြစ်ခွင့်ရှိတယ်လို့ဘလို့တင်ရကိုတရားရကျွန်တော်အခုမြင်ပြရအောင်ကျေးဇူးအများကြီးတင်ပါတယ်ရှင်ရအောင်ဘာသာပေါ့အစင်ကိုရဖက်တော့တာလေဟာဒါကျွန်တော်တို့မျိုးပေါ့ဗျာကျွန်တော်ရတော့ကျွန်တော်အဆန်စားတယ်ပြီးတော့ကျွန်တော်အတွက်စားရတော့ရတယ်ဟင်းကျေးဇူးတော့ဒီလိုလက်ဖက်လေးတော့လားဘာပန်းချင်မှာလဲကျွန်တော်ဘက်ကအလို့သက်စာပြီးတိုင်းတာဆက်ပြီးကျွန်တော်ပြောပြီးကျွန်တော်မတ်ကိုဆက်ပြီးတော့ပါပြီ။ဒါကျွန်တော်ဘက်ကအလို့သက်စာပြီးတိုင်းတာဆက်ပြီးကျွန်တော်ပြောပြီးကျွန်တော်မတ်ကိုဆက်ပြီးတော့ပါပြီ။ဆောင်းပြန်တော့ပြန်လာလိုက်ပါလေ။အဲ့နားလဲတာကိုဆက်တယ်
ာလုပ်လဲဒါကိုပြင်ပြောတဲ့ကိုရတာဆိုတာလေကိုရဘာလုပ်တာကျွန်တော်ကဘာမှမမယ်ရတော့မဟုတ်ခင်ဗျာကျွန်တော်အချင်းလေးပါလေကျွန်တော်ရေးပါအဲ့ဒါဆိုရင်ခင်ဗျားရေးတဲ့အချင်းဘယ်နှပုတ်လိုင်းပေါ်ရောက်ပြီခင်ဗျားလိုင်းပေါ်ရောက်တယ်ဆိုတာဘာပြောလဲကျုပ်ဆိုလိုတာကခင်ဗျားရေးတဲ့အချင်းကိုအခုလက်ရှိနာမည်ကြီးနေတယ်ဆိုတာပဲနှစ်ယောက်စုပြီးပြီလေအဲ့တော့မဆိုရသေးခင်ဗျာကျွန်တော်ကအခုမှဂီတလောကတွေကိုစောင့်နေတာရှိပါတယ်အဲ့ဒါနဲ့ပဲတစင်းရဲ့ဘယ်ဘာမှဖြစ်သေးတာမဟုတ်ဘူးဟေးဘာမှမဖြစ်သေးတဲ့လူနဲ့တွေ့ဟေးဘာမှဖြစ်လာမှာမဟုတ်ကိုယ့်ကိုတကယ်ဖန်ပြီးပေးနိုင်မဲ့လူမိမိကိုရမှာပေါ့အဲ့ကူမင်းအတွက်ကောင်းဆုံးတင်းစရာနဲ့ကိုချင်းနဲ့အပ်ထားပြီကိုမင်းကိုနဲ့စီလိုက်တယ်那你有不多来了啊奥米那时候的人家骗钱的哎可是这个公民女啊别话半步背的ဒါပေမဲ့ကိုမင်းတွေရာစားပေါ်မှာဘလို့မှခံစားလို့မရဘူး။ဒါတဘာဝပဲလေ။အမှုပညာတမားနဲ့စီးပွားရေးတမားဆိုချီကန်ချင်းမှမတူတာ။နားလည်မှုနဲ့ပေါက်စီးလို့မရဘူးဆိုရင်တော့ဥတီချက်ကဆန့်ချင်ပါ။ငါဘာပဲဖြစ်ဖြစ်လေ။မပြည့်စုံတဲ့ငါဘောကတော့သူနားနေရမှာပေါ့။ငါကိုမင်းတွေကိုရင်ဝင်ပူးမယ်။ငါချက်သွားပြီဆိုရင်သူ့ကိုဆက်ပြီးဖန်တီးလို့ရတယ်။သူနားမလဲဘူးလား။အဲ့ဒါအနီမားတာပေါ့။我呀啥算你有啊得一送人得来没他没得按我你得买一样我刚买了嘛宝贝他让他去哪里得呢我一个人啊那么疼我心里不安你想了嘛你的地啊哥啊你心里不安你你要干嘛你的路别去帮你他把肉哥没人说的带你带你家俺今天哥啊啥说咱们不等给他不哥没人疼家外面闹白哥啊啥的咱们啥地给အဒုတိယခွေလုပ်မယ်ဆိုပြီးရာဇစီမှာတချင်းတောင်းကိုသွားခဲ့သေးတယ်အဲ့ဒီအချိန်မှာပဲဒင်းကငါ့ဘဝအပိုင်းပိုင်းပြောင်းရိုက်ချိုးခဲ့တာစိတ်မကောင်းကိုရပါရဲ့ကိုမင်းတို့ကသူ့စိတ်ကြိုက်သူ့ဆန္ဒတိုင်းဖြစ်စေရမယ်လို့စားနေတယ်ငါ့အမြင်တိုင်းပြောရတော့မင်းသူနဲ့ပတ်သက်တယ်အေးမဲလေဆိုတဲ့လူရဲ့ဉာဏ်လုံးထဲမှာအယောစားခံလာရတာတွေ့တယ်။တစ်ခုပေးပြီးတစ်ခုပြောင်းမဲ့လူစား။တစဉ်ဖြစ်ချင်တာဖြစ်ခွင့်ရပြီ။သူလိုချင်တာပြန်ပြည့်မယ်ဆို။ပြန်ပေးရမှာပေါ့။ကိုယ့်လက်ချက်မှာတွန့်လို့နေလို့ပဲဖြစ်ပါမယ်။ဟာလွယ်လိုက်လား။ဟေးလွယ်လိုက်လား။မင်းဘောတော့ပတ်စံအဓိကမင်းရဲ့အောင်မြင်မှုကိုဝင်နဲ့ရှင်းပြီးတော့လောကကြီးကိုမေ့ထားမယ်ဆိုလို့မျိုးလို့စမ်းပြီးချင်ဘာမျိုးဘာမျိုးစကလုံးရအဲ့လောက်老六，老六，你怎样嘞？我也不玩了嘛，没生的性命，我可哪会顾及？哎，可哪里嘛，俺们感觉这个太难了。啊，没啥不保的，没啥一来一招，得靠细心呢。个别那个人民奥面目，要有没在那里嘛，没嘛老话么事。ဟုတ်တယ်မပြည့်စုံတဲ့အခြေအနေမှာပညာနဲ့ရှင်ရင်းနေသက်ကြီးသွားမှာချက်ချင်းဖြစ်ချင်းချက်ချင်းဖြစ်နိုင်တဲ့အခြေအနေမျိုးထုတ်တော့မှာတော်တော့ကွာမိဘတာမပြောမင်းရဲ့သွေးပြေတဲ့စကားတွေငါခံစားလို့မရမင်းအတွက်ငါယူရပြီးရေးထားတဲ့တချင်းတို့မရှူလားငါအတွက်ငါပါခံစားခွင့်မှာငါမလို့မျိုးလည်းမရပါဘူးကိုရကိုမင်းလည်းကျွန်မအလုပ်ထဲမှာရှင်ပတ်သက်လာတော့လုံးဝခွင့်မပြုဘူးကျေးဇူးတင်တယ်ကျေးဇူးတင်
ခွင့်ပြုတယ်ဆိုရင်တော့မှအာရုံချင်းမတူတဲ့မင်းနဲ့ငါမကြည့်လဲဘူးလေရှစ်ဆက်အဲ့တချင်းတော့ငါနာမည်လုံးဝမတော်မဲ့မရှိလားမင်းနဲ့ငါပတ်သက်ခဲ့ဘူးတဲ့စုံစည်းခဲ့ဘူးတဲ့ပေါ်ထားတဲ့ငါရဲ့ဖေနာလို့မင်းနားတယ် Okay တောင်းမိတယ်ရှင်နဲ့ကျမနဲ့စိတ်ချင်းမှမတူဘူးဒီတစ်ချင်းနှစ်ပုတ်ပေးတယ်နောက်ဆက်ရင်ဇလန်းလည်းရှိပါဘာရှင်ကောင်းကောင်းနားလည်ထားလိုက်ဟေးထပ်ပြီးတော့ကြည့်လိုက်ဒီကလာဖီတခုထွက်ပြေခွေလုံးမှာကငါတောင်းတော့ပါတယ်အတင်းထိုးပြီးခဲ့တဲ့တစ်ချင်းနှစ်ပုတ်ပေးပါအဲ့တော့ตัวก็สิงอกจริงแทบล่ะล่ะตะจริงตะคาไปที่แก้ขึ้นได้แต่อันนั้นนี่ก็หล่นๆต้องตัวถัดล่ะอ่าลงอ่ะตีนตัวฟ้าจุกจ๋าเลยกูไม่เล่นสู้หรอกตัวก็เลยซิ๊ดเสร็จพี่มามวยเสียวหมู่ลองซ้ําหมู่เนี่ยตัวเลยชวนเป็ดตัวเลยตะเซคก็จังแก่เลยตีนนี่ใส่เสร็จพี่ก็ล่ะเลยกูอ่ะไต่ใส่หมู่เนี่ยบลูกาไลถั่วหลองအကိုဒုက္ခပြီးရဲ့တစင်ခရဲ့တူမအကိုအကိုရဲ့တပည့်ဟင်းချက်ဘလူတန်ရတန်ချက်တွေပေးအောင်လည်းမသိငါတော့အချိန်ဒီပုံမှာစူးစမ်းမှုနဲ့ရှင်ပြီးထိတ်ဆုံးရအောင်လုပ်နေတယ်ငါတကယ်ကြီးဖြုတ်ဟင်းချက်ပြီးဥပမာတို့ခြေပြီးလည်းပါတော့ကျွန်တော်တို့တော့ကိုကုမေးလောက်တဲ့တွေ့နေခုမှမရှိအဲဒီကောင်ဟင်းတဲ့တယောက်ဟဲ့မင်းဘာလို့ဘာဘာလို့လဲမင်းအယုံနဲ့နဒီခစီးဝင်နေမှဟုတ်တယ်ဒါမဲ့ကွာစီးကျင်တော့စီးပါစေကိုယ့်ရဲ့စန္ဒာတိုင်းငေါ့ငါတက်စင်ပါမယ်သူပြောခဲ့တဲ့စကားတွေငါဘွားမှလည်းလက်လက်ဆက်ဆက်ကြီးမီးတောက်နေတော့မယ်သူ့ချိန်ပမိုးပေါ်မှာငါနှစ်ဖူအချိန်ပြည့်တင်ထားပေးမယ်ဆိုရင်တော့သူ့ပြည့်ချာငါတော့ဘယ်တော့မှဖြစ်လာမှာမဟုတ်တော့ဘူးလေကွာစားအောင်အရင်အောင်နေလေဟုတ်တယ်ဒီကလည်းတခွေတည်းနဲ့တလောကလုံးသိမ်းသွားတာအန်တီကူပြောနေတာတွေကနဒီမေးလို့ပြောတာလားဒါမှမဟုတ်ကွာစားနဲ့ပတ်သက်ပြီးရှေ့ဆက်ချင်လို့ကဆက်ရအောင်မဒင်းကိုပြန်ချိုးဖို့ငါအချိန်ပြည့်စောင့်ကြည့်နေတာခုတော့တွင်ဝင်ပြီမင်းရဲ့စီးရီးကိုရီဆက်ထုတ်ပေးအန်တီတကယ်ပြောရလားတကယ်ပြောတာပေါ့ဒါမှတယောက်ထဲတော့မဟုတ်ဘူးနော်၂ယောက်မင်းကောင်လေးဟိန်းထက်နဲ့၂ယောက်တွဲကွေမဖြစ်နိုင်အောင်ထင်တယ်ဟိန်းထက်တို့က၄ယောက်တွဲကြီးနတီဆွဲခေါ်ဖို့မင်းမမှမူတည်ပါတယ်ရာစာမွေးထားတဲ့တပည့်တွေတစစီပက်ထွက်ပြီးဒင်းတယောက်ထဲစုပ်ပြတ်ပတ်ပြီးကြံရအောင်ငါပြန်တိုက်ခိုက်ရမယ်ပထမကွေကိုလိုက်ပြီးအဲ့တဲ့ဒုတိယကူလည်းစားပါပါ။နှစ်ယောက်ရဲဆိုတော့ဒီနဲ့နာမည်ရမှာပေါ့။ဟိတ်ချက်ကတော့အများဆုံးရအောင်ပိုင်းချုပ哦啊哦တလောက်တော့လုတ်ပြရမှာပေါ့တောက်ပန်းဖြစ်နေရဲ့ပက်ဆယ်လာဆိုတော့ဒီကုန်ပြချင်းတီကိုဖိတ်လိုက်တာမင်္ဂလာပါကိုဟင်းချက်ဟုတ်ညာဒီတော့ကြီးလုတ်ပြနေကြမှာမလို့ပေါ့ဟာလေညာငါ့ကိုဖြီးရလားဟောတလောက်တော့လုတ်ပြရမှာပေါ့ဟာညာငါမထင်မှတ်ထားတာတွေလုတ်ပြရတဲ့အတွက်ခုံလေးယူပါတယ်ဒီလေလိစားပါကဲဆိုငါးတာနဲ့ဦးညွှန်အောင်မာဟမ်ဘာဖြစ်လို့နင်ငါးတဲ့အရင်ဆိုတော့ဖြစ်တာလေစီနီယာကျတဲ့ဆရာမကြီးပေါ့ဒါမဲ့ငါးနည်းလို့မှမအောင်ဘူးလားဟာငါ့လိုအောင်မြင်ရင်ငါ့လိုကြိုးစားဖို့ဟာ
งานเลี้ยงส่งพี่ไปบ้างไหมเนี่ยเสียเป็นท่านมีไว้ไหมล่ะงานเลี้ยงอยู่แก่บิดาวะเลี้ยงจูดาวะเชื่อมางานเนี่ยเลี้ยงด้วยบ่หรือยังไงตัวงานเนี่ยวาดนาดูเรื่องลูกเป็นเอาเมียมูจิมาทัดดูนี่เลยพี่อ่ะมั้งนี่ว่าเอาเมียนั่นอยู่ที่ออฟฟิศจริงเลยค่ะเขาจะมาเสียเสียเองไม่ได้หรอกทางการเลี้ยงจูดาวะเนาะกูรอเสียเอาตรงที่นี่เสียได้ยังไงมาเสีย ก็ไอ้สอนี่เว้ยเจ้าเจ้าดีไม่รอดีดาวเท่าทำดีโอเคโอ้สุดเลยชี้ใจอะไรกันล่ะกูยังมาพิสูจน์ชีวิตเจ้าคลีนี่เปล่าน่าซีดีด้วยเจ้าเจ้าตัวผมเลยตัวเล็กจังตัวจริงโอเคเจ้าตั้งนานแล้วชีวิตจุดที่อ่ะคือที่นี่อับดุลฮะแต่เส้นก็อยู่อะไรกูอยากจะล่ะสุดรอห้องนี่เนี่ยติดที่เนี่ยพี่รอเปลี่ยนสูตรที่ลูกจ้ามาดูเลยแต่ไม่กูได้ดูแล้วยอมมาจากที่โอ้ยอมสุดเลยล่ะบ้านกูอยากจะไปที่ไหนรู้ ดูว่ามีอะไรกูเล่ากูมาเว้ยเอาเดี๋ยวดิเซงก์อะเขามีอะไรเราได้กูเชื่อหรือไม่รู้เลยชาวบ้านเนาะเจ้าเจ้าวันเผาไม่รู้อ่ะกูเรียกว่าเนี่ยเช่นที่มาเชื่อเนี่ยว่าเรื่องอะไรใครเนี่ยเลยกูขโมยเมียที่นาเขาเป็นชาวจามกูที่พ่อเมียเมียสามมาสามเนี่ยขนาดเราเชื่อเลยนะพี่ต้องใช่ไหมเชื่อเนี่ยมาชาติเดียวสุด แต่เกินดูอัดเดียวสุดแต่ในกองเทพีไรพี่น่ะสอรี่เว้ยเฮ้ยไม่เนี่ยงานเนี่ยชินชินนี่จะยังกว่าเลยพี่ถ้าไม่ชินยอมเลยไม่รู้จะทำอะไรต่อเนี่ยสุดยอดมากเลยเนี่ยนี่พ่อไหนเราเด็กยังอ่ะพี่รู้เงาอะไรตั้งแค่เช้าเลยที่มาจะมาแบบรวยจ้าสองเนี่ยเลยสิจะมาเป็นชินเลยเนี่ยจะมาดีกันยังไงเชื่อไหม มันเย็นมีเนี่ยมันน้องไหนหรอมาแต่ด้วยเนี่ยยาวไม่เกี่ยวมามาเลยดูว่าพี่รู้สึกยังว่าเชียร์เลยเนี่ยงาพี่บอกตอนนี้งาวันนี้สิตัวพี่เป็นมือชายดูอาจจะมาไม่ขนาดตัวตัวตายอย่างเชียร์อาการท่านนี่จะเปลี่ยนเสียงตั้งแต่เมื่อวานอู้ไอ้ยูเดอร์ซาตานเนี่ยจะมาดีชนิดเต็มเลยแล้วถ้าเลยหาพี่ก็มาเลย มามาเปลี่ยนมาเนี่ยมาสิโอเคมาเว้ยอันนี้ตัวนี้ทำอะไรกันมาเปลี่ยนมาเลยโอเคโอเคไปอ๋อลงกูใจกูได้ยินสิลูกว่าลูกพี่ไอ้หลังอาไปลูกไม่ได้ฮะไม่เว้นที่เบี้ยมาบ่มีอะไรจะมาพี่ได้ ไอ้คลีเดียงาตัวนี้สุดที่เท่าไหร่งาเลยเท่าไหร่เฮ้ยไม่เว้นเท่าไหร่ไม่มาปูดาวน์ใช่ไหมไม่เอาเป็นยี่สิบเท่าไหร่ไม่มาปูดาวน์เฮ้ยอะไรเนี่ยมาอะไรก่อนเนี่ยจังเงี้ยงาเลยล้วนอะไรกว่าแต่เมื่อตัวจวนเจียวเปลี่ยนตั้งบุเปลี่ยนตินิจายหรือว่างาอะไรทั้งนั้นอะไรสุดมิสเซน่ามาบ่ ที่กำลังจะเจอเนี่ยโอเคมึงมาป่าวเนี่ยน่ารักป่าวแบบเปลี่ยนได้ป่าวเช่นงานเนี่ยใจสาวมันตีไว้เนี่ยสุดสุดเปลี่ยนต้องมีจุ่มจุ่ยวีที่ก่อนเนี่ยเช่นเนี่ยว่าพ่อจีเก๋เช่นเช่นนั้นเนี่ยตัวมาเดียร์เลยสิบันที่แกลูกมาเห็นแกเลยส่งมาตัวน้องน้อยอาจจะส่งมาไอ้หนุ่มน้องตาตัวผัวเด็กขาดจะมีช่วยที่ไหน นี่เมื่อกูเห็นเธอเยาว์ไหลตุ๊กเสียเชียร์คุณไปเจอเยอะไหมฮึพอดีเอาข้อเสนอจริงอ๋อปุ๊บวันนี้นัดดีด้วยเห็นเธอกับอาตีเสียบ้าป้ามาอย่างมาต้องเสียมั้งอ่ะสุดเลยเช่นนี้ติดสวยเสียมเลยนี่กว่าตัวเราเอาเงินมือเรียนแล้วสมุชีเรียนน้องน่าจะการสั่งลงมาดูว่ามานี่จะมาอ๋อตัวเราเลี้ยวเธอมาเห็นเธอเป็นผู้กลางดีเลย กองกองเลยอันนี้พาเราเช่นนี้ลูกน้าที่อยากกูสวยทุกปีดอกกูรอสิ่งเล่นเล่าเวลาเลยไม่นอนอยากดูแกปะสังกูไม่ต้องมาชี้เลยอ่า
กุญแจเองเนี่ยนี่แหละไอ้တော့နောက်တစ်ယောက်ကိုပါပါလေးလုပ်ပြီးပြန်ခါထားမလားလို့အန်တီကလေတကယ်ကြားပဲဟင်းချက်ခွေကုံစလောက်ကုံစီညက်မယ်ဆိုတည်တာနဲ့အန်တီမတင်းတိမ်လိုက်ခြေလက်နေခွာချက်လုပ်ချင်ဟာလောက်ရမှာပေါ့လောက်ပိုင်ခွင့်ရှိတော့လောက်ရမယ်လေဒီမှာငါ့ကိုဘေးနားနေလာပြီးမင်းဘာမှစဖတ်ပြရစရာမလိုဘူးဟင်းချက်ကန်တော့ပဲမင်းရအောင်လုပ်ပါနောက်တစ်ယောက်ကိုဆွဲထုတ်ဖို့ငါဖတ်ငါဖန်တီးလို့မယ်ခင်မောင်ဝင်းကိုဖတ်ချုပ်ခိုင်းကိုကျွန်တော်တခုလောက်ပြောချင်လို့ပြောလေကိုကျွန်တော်ဘာပဲဖြစ်ဖြစ်ခွင့်ပြုပေးနိုင်မလားဘာပဲဖြစ်ဖြစ်ဆိုရဲစကားပြစ်ဆက်လက်ခတ်ကြည့်တော့ဖြစ်မယ်တဲ့တာမန်နဲ့ရင်ကျက်တဲ့အနေအထားတစ်ခုကြောင့်မင်းတို့လည်းလောကိုက်တယ်မင်းရတစ်ခုရခဲ့ပြီပြီးတော့မင်းတို့ကချုပ်ထားတာပေါ့တော့အဲ့ဒီခြေတွေကဘာလို့ထပ်ပြီးခွင့်ပြုရမှာကျွန်တော်နဒီခါနဲ့နှစ်ယောက်တည်းစီးတစ်ခွေတော့ထုတ်ချင်တယ်โอเคတောင်းဟဲ့တဲ့ဘလို့ဖြစ်တာမင်းပြောင်းလဲရသိစောင်းမယ်ဟဲ့အောင်ငါတို့ရှစ်ဆက်မကန့်နေအများကြီးရှိသေးတယ်နော်မင်းနဒီခါကိုနှွဲခြင်းနဲ့ဆိုရင်တခြားခန္ဓာနဲ့တွန်းနှွဲငါတို့အားလုံးရဲ့စူးစီးမှုကိုပုံပဲ့စီမဲ့အကြောင်းအရာမျိုးတော့ပါမလားစီကတိချင်းကြီးတက်စင်ကြတာဘာကြောင့်လဲ။ဟမ်။ကျွန်တော်သိပြီးသားပါ။ဟာနဒီတဲ့မြင့်တဲ့နေရာတစ်ခုကနေပြောနဒီရဲ့ရင်ကုန်တဲ့သိမ့်ပိုက်ချင်း။ဟဲ့အောင်။နဒီကောက်ပူပြီးစီးထုတ်ပြီးလိုက်တော့နဒီကပြစ်သွားမယ်။ထင်းနေ။ဘာ။ဟဲ့အားလုံးတို့ဖန်သင်းရှင်။ငါဘလောက်ဖြည့်စည်းပေးနိုင်တယ်ဆိုတာ။မင်းတို့အသိဆုံးမှာ။မင်းတို့အားလုံးဒီအခြေအနေကိုရောက်လာလူလှုပ်ပေးခဲ့တာ။ဟဲ့မင်းရှောက်မှုံပြီးမန်တက်နေနေမင်းတယောက်တည်းအစွမ်းစားနေဘာမှကိုတုံးစားလို့မရဘူးယောဘာမှရှင်းပြနေစရာမလိုဘူးယောအဲ့လိုပြောကြကြီးဆိုလို့ရှိရင်ငါတို့အားလုံးရဲ့စူးစီးမှုတွေမှာငါဘယ်လောက်ထုတ်တာလဲဆိုတာမင်းတို့အားလုံးအသိဆုံးပဲစိန်ခေါ်မှုတွေပါလာပြီဆိုရင် sorry ပဲအားလုံးမိတ်ပြီးကိုလန်းကိုရှောက်ကြတာလှုပ်လေလှုပ်ကြည့်လိုက်မင်းတို့ကန်းကျင်နေဆိုကန်သွားလိုက်ရောစုပ်ပြတ်တက်နေတော့မှလာမဟုတ်ပြနေနောက်တစ်ခါဆိုရင်အခွင့်ရေးမင်းတို့အတွက်ငါဘာမှဘယ်တော့မှမရှိတော့ဘူး။မင်းတို့တကယ်ပဲဖြစ်သွားတယ်လား။တကယ်ပဲရှောက်သွားတယ်။ငါမခေါ်တော့။ငါမခေါ်ရင်မင်းတို့ငါဖြစ်သွားတယ်။ငါမပေါင်းခိုင်းမဲ့လည်းမင်းတို့ဖြစ်သွားတယ်။အချိန်နည်းအချင်းနေအားလုံးကိုမင်းတို့တပေါ်မင်းတို့ဖန်ပြီးခဲ့တာမင်းတို့ကလည်းမင်းတို့ဖန်ပြီးခဲ့တာငါပြောမယ်မင်းတို့ပါတာမင်းတို့လွတ်လွတ်လပ်လပ်လွတ်ချအောင်လုပ်လို့ရလုပ်ပြီလားဟာလာကူရမင်းတို့ပြောခဲ့တာလူလေးอ่ะအာရုံတစ်ခုပဲဆိုတဲ့စကားလောက်ချင်လောက်กว่าလောက်ချင်လောက်กว่าThank you.
ရှင်လို့ကိုကျေးဇူးတင်ပါတယ်ဘလူရာရှိပြောတော့ဘာမှအာမနာနဲ့ဟိုစိတ်မပါလို့မစိုးကျင်သေးဘူးခဏရက်ချင်တယ်ဆိုလည်းရက်ထားလို့ရတယ်အနောက်ရှက်ကင်းကင်းနဲ့လှုပ်ချင်တာလှုပ်ပိုင်ခွင့်ရအောင်ချူတီတလားပြည့်ယူထားပေးတယ်အဲ့လောက်ထိမလိုပါဘူးအန်ဒီရဲ့ကျွန်တော်နှစ်ယောက်တွေ့ကန်တာမှာကျွန်တော်အတိအကျမပါဘူးတတိအတွက်ပါပဲအန်ဒီလက်တစ်ချိန်တော့စီးထုတ်ပေးဘူးလေနော်အဲ့ဒီတော့အန်ဒီကိုကူညီပေးခဲ့သူရှိမှာပါရှိရပေါ့အမိမရှိဘဲနဲ့ပဲဖြစ်ပါမလဲအ ਨੇ ဆုံးအစိုးရတယောက်ဖြစ်ဖို့ငွေစိုက်ထုတ်ပေးရတယ်လို့ရှိရမယ်လေငွေထက်အမှုပညာဆွမ်းကပိုပြီးရေးပါမထင်တော့လေမင်းတချင်းနေရေးပေးတယ်အစိုးပိုင်းမှာဝိုင်းမိကူညီတယ်အဲ့ဒါတွေအားလုံးကမြစ်တာနဲ့ကူညီတယ်ဆိုတာအန်ဒီသိပါတယ်ကျွန်တော်အဲ့ဒါကိုပြောချင်တာမဟုတ်ဘူးလေအန်ဒီစီးထုတ်တော့မအောင်မြင်ခဲ့ဘူးဆိုတာအမှုပညာရကူညီပေးမယ်လို့မရှိလို့လားရှိရတာနဲ့လက်မခံခဲ့လို့လားအိမ်ထဲတည်ချင်တာပြပြလိုက်ပါလေ။ဘာပြပြမှာလဲ။မမမီတော့ခြာသွားပြီ။ဟိုကျွန်တော်ဆက်စုတာမဟုတ်ပါဘူး။အန်ဒီဖြတ်တန်းခဲ့တာတွေကိုအမှုငါယူပြီးတော့နှစ်တိကိုဆင်ញင်တာဆင်ញင်လို့ရအောင်လုပ်ပါ။ကျွန်တော်ယုံကြည်ထားတာတစ်ခုပဲရှိတယ်။အဖက်သူရဲ့အပြုအဆေးတနာကိုစော်ကားရည်လို့ပါ။မနက်စာစားဖို့အချိန်တော့ရောက်နေပြီ။ဟိုအန်ဒီသွားပြစ်လိုက်တော့မယ်နော်။ဆက်ဆက်တင်နေတယ်လေကွာ။ပါပါလေးပုံစံပါ။အခုမှမိုးလင်းရင်မရှိဘူး။ကောင်းလေးတွေကွာကောင်းလေးငါတယောက်တည်းနေတဲ့တဲ့တပါပါမှဖြစ်စီ
ကလေးတွေနဲ့ငါဘဝဆင်းရဲဆိုပြလို့ငါလည်းတော့တကယ်အချင်းချမှာဒီကောင်းနဲ့ငါပြည့်တော့အဲ့ဒါမှမလာပဲငါပြောချင်တာလည်းအဲ့ဒီကိစ္စပေါ့လွတ်လပ်ခွင့်ဆိုတဲ့စကားနဲ့မိပါလို့ဟာပြီးလိုက်တာလေတကယ်ဆိုဒီချိန်မှာဒီကောင်းလေးကောင်းလုံးဝမရှိတာပဲဒီကောင်းလေးကငါလွတ်တာပဲဒီကောင်းလေးရှင်ထဲမှာငါထင်ထားသလောက် ที่ก่อนนี้จะเล่นมางาเทนทาตลอดที่ใกล้อยู่ในหน้าจริงๆที่ก่อนนี้ตะเส้นเนี่ยตะเส้นปูกีตาร์เนี่ยอย่างสอบเรามาปุ๊บตัวเนี่ยเอาเนี่ยมากองจ้านี่อเป็ดชื่อหมดเลยอ่ะอเป็ดอารมณ์มิ้นผ่นนี้ไปไหนผิดนี่ล่ะเว้ยกูเลยตะคุยแล้วเนี่ยผิดตัวล่ะเว้ยไม่ทันหรอกว่ะที่ก่อนนี้อ่ะบ้าผิดดิ ဒီကောင်းလေးကလူတွေတည့်အောင်လုပ်ပေးရှိတယ်လူတွေနဲ့ရှင်းလေးကထပ်ပြီးဒီဖောင်အဲ့ဒီအတွက်ဒီကောင်းလေးကဘိုးဒီကောင်ကလွတ်တဲ့ပြည်တွေကိုဖတ်ရှာဒီကောင်လေးဘေးကထွက်လွတ်တဲ့ပြည်စီတွေရရင်ဒီကောင်ပြန်လာနိုင်မယ်သွားပြီသွားပြီလောကသွားရ ကျွန်တော်ဆိုချင်တာအဲ့ဒီလိုင်းမဟုတ်ဘူးဗျမရဘူးလေမင်းပတ်စံနေယူထားပြီလေကျွန်တော်တကောတော့စီးရီးခွေထွက်ချင်းလုံးတော့လှုပ်လိုက်တာဥခင်းမောင်ဝင်းရမှားသွားပြီဒါဆိုမင်းထုတ်လို့သူငွေပြန်ပေးလိုက်ပေါ့အဲ့ဒီငွေတွေအားလုံးကကုန်သွားပြီခါသွားပြီမင်းတာဝန်ယူထားတဲ့အပိုင်းကိုမင်းပေးအောင်လုပ်ပေးလိုက်ဒီထုတ်လို့သူနဲ့ငါနဲ့တငယ်ချင်းငါစတူဒီယိုနဲ့နာမည်အပြတ်မခံနိုင်ဘူးလက်တနာပ
你有几啊？没拉上我啊！你把你骗的呀？你那嘛，机关不熟悉呢。我爸妈给我塞包，他们吃苦的。谁让我们你妈妈收养的啊？你都对象表姨妈出来了，没啦？我老姐娘你他领着表表给的。他们谁让我出来的？姐姐你那寂寞不吗？ 我都调成以前的了，你还故意叫我们说的对我说，现在对你的怎么样？恩宝，过去老说的，俺如果以前有机会，就刚刚是你老比哈，俺如果你要不要过来，爸妈骗不老说，俺娘都来爸爸的很疼。调的怎么不？俺们别的要来爸爸，俺都给你留了你了。 干嘛提的啊？我还没有啊，那先过了家来着。那，你要考到比较高分的，怎么样骗的啊？我困了吧，现在。你，你只要是变多点的，出来多点。你那个阿姨母啊，你只要也往外面洗的，没得我听的。多。 俺们断了，俺现在嘛内容嘛不挖的，明天真的要我们要么请俺们断了。估计你断来了，明天包包比拉出来，几秒内熬，现在吃不了了，俺不然他追我来呢。俺们断了，我的弟啊！ 哈，俺该过来来了呗，也记得看那个发，叫那发工资表，表。嗯，表表也没，没有啥，不干的不批准没，没表的话呢，没批。是，咋回事？不记得。没有，都没有了，俺家里发不，没家里俺发出来，叫人没这个的表了。嗯，可累的这个么样啊？朋友不也骗你的，可累的不？ 手别打断，路上的布衣在家里，俺看他，俺看他，不可怜的，可怜的，家里的衣柜要拆除，你没骗你。
ဟင်းတဲ့နဲ့နဒီခစီရိစာလည်းဘာရုံမှမပေါ့ဝီယာရဲ့တကူတော်စီရိစာလည်းဖြန့်ချီရှုခိစရာမထွက်အဲ့ဒီနေထိုင်မင်းသိရသားနဲ့ကွာကလေးတို့ခွေးဆာဆာကြီးထိုးထိုးဆိုပြစ်ထားရတာငါအံ့ဩတယ်မင်းတော်နေနိုင်တာပဲဟဲ့မင်းပြန်တော့လည်းငါအမေမတူဘူးဒီကိစ္စကမင်းနဲ့ကထက်ကတလဲလဲကမဆွေးနေချင်ဘူးကလေးတွေကသူတို့ဘဝအတွက်လောကပေးတဲ့အသိပြောင်းလိုက်ရှာနေကြတာလို့ပါယူဆတယ်မောင်ရစာပြောတယ်လို့လောကပေးတဲ့အသိတရားတွေကိုလိုက်ရှာတာဆိုရင်တော့ဟောင်ကွက်အနေနဲ့နားလည်ပေးလို့ရပါတယ်အခုဟာကအဲ့ဒီလိုလောကကပေးတဲ့အသိတရားတွေရှာရင်ရှာရင်လည်းကိုကိုကိုထိမ့်သိမ့်နိုင်တဲ့စဉ္ညာညာနေခေါမသွားတာမျိုးကွာအင်္ဂလေအဲ့ဒီအတွက်ပဲတော့ကရောက်နေရပါတယ်ကွာအဲ့တော့မောင်ရစာရဲ့အာရုံနာပါတယ်ကွာအဲ့ဒီကလေးတွေအတွက်မောင်ရစာပဲအာကတ်ကိုအကူအညီပေးပါလို့မြစ်တရားခံပါတယ်ကျွန်တော်အာကတ်ကိုကျွန်တော်ပြန်နေတယ်ပါကြောက်ပါတယ်ကျွန်တော်ပြည်တာတယ်။အငါစစ်ချမ်းတော့ကျွန်တော်ပြန်ဆက်နေမှာကျွန်တော်ဒီဘဝလုံးဖြစ်ရကျွန်တော်နာ။ဂျေဇုတင်လိုက်တယ်မော်ရစားရဲ့။စစ်ချမ်းစစ်ချမ်းကလေးတွေနေရာတကူမှာထားပြီးကောင်းပြန်မော့နိုင်ကျွန်တော်ပြန်လဲ။ရမ်းပါ။ဒီဘာလုပ်လဲ။ဘခွာ။ပါရီတင်းညုံနေရလဲ။ကျုပ်ကကြာနေကျုပ်ဒီပုံရှုပ်။ဒီနေ့ဒီချိန်ဒီနေရာမှာဂီတလောကရဲ့ရာသာဆိုတာကြာကြပါလား။ကျိုင်းရဲ့တောင်လေးဟာတို့ရှိတဲ့ဖြစ်နေတဲ့နေရာတကူမင်းမအောင်ဖြစ်စီကြရတာလေ။ချိန်တယ်ချိန်ဆမ်းပါဘောကုန်ပြက်စီးပြီမဲ့လဲချိန်တယ်ပြက်စီးတတ်တဲ့သဘာဝရှိတယ်ဒါမှကိုချန်ခဏခဏကိုခမဲပြက်ကြည့်ဘာပြေဟောက်ဘာပြေခမဲပြက်ကြည့်ဘာပြေဒီလိုလဲခဏချိန်တော့ကြည့်ရလာကြည့်ရနံပါတ်1ဖြစ်ခဲ့အခုဟုတ်ကဲ့ငါနေအောင်ငါသိပ်မဲမွားတယ်ဒါပြေငါလွှဲခဲ့တယ်ကွာတော့ကောင်းပြည့်ပြည့်ချာချာဘုတ်တဲ့ဒီရောင်းကိုမရှိခဲ့ငါအားကတယ်ငါချီတက်ခဲ့တာကွာတော့ဆုံးပြကြရပါ။လုံးဆိုင်ကဘုလို့တော့ပြတ်တတ်နေတဲ့ချိန်ပါတော့ဒီပိုင်းတော့ဒီရောက်ပြန်လာဘူးကွာ။ဒါမှဘာခမရတော့မဖြစ်ဘူးကွာ။ဟာဘာတော့မကြည့်ရဘူး။ခမရအတော့ခမရပတ်ပွဲထားတာကပမာအမ။နော်လူငယ်မျိုးသက်စ်တွေကိုခမရနေရခြောက်ပြနေကြတာဒုတိယအမ။ခမရအတော့နားလည်ထားတယ်။ခမရနားလည်ထားတယ်။ဟာဟာ။ယူချက်တည်းဘလောက်ကဝင်ချီလို့လေခင်ဗျားမသိရင်ခင်ဗျားနေသွားတယ်ရာဇာရာဇာရဲ့ရာဇာရိမ့်သွားပြီညရိမ့်သွားဒါပေမဲ့ဟောဒီပြပုံနဲ့မီတာကို၄ခုထွက်လာတယ်ခင်ဗျားကြည့်လား
ขมยาจิล่ะนี่ละมาอ๋อขมยาบาเปิ้ลขมยาเอ้อเมยชื่อเอานี่อัตตาอยู่ขมยาบาลุบิบ่ช่วยไหนขมยาเปิ้ลนะโคเดโคเดสะบิชะละสะเนเมลุงเหมียวเซตติเดขมยาปัญญาชะตัวขมยาไอ้แม่แม่จิล่ะขมยาไอ้แม่แม่จิล่ะฮะกระบ้าไอ้ปีเนี่ยเนาะขมยาอัตตาเลยปอบิอะจาบาชื่อไหนแม่เปียอะจาบาชื่อไหนแม่อะจาบาชื่อ ไม่สิริจะคุยทับกูเลยน้องส่งให้ท่านเนี่ยจะคุยทับเราเลยไม่เอาว่าสิเรามาเนี่ยกูยังไม่อยากงานเนี่ยด้วยเสียเจ้าสิบพอเอาสิล่ะกันท่าดีเนี่ยมาเรื่องแล้วเปลี่ยนไปยังไงให้ท่านเนี่ยไม่เอาด้วยกูทับแกจะไปสาวจะมาตามมาเลยรู้ที่เนี่ยไม่รู้เนี่ยเจ้าเนี่ยเดี๋ยวสลาเจนทัดดูยิ่งรู้พี่ตัวแก ว่าจะเนี่ยจะเล่นเรื่องชีวิตเลยสาวจะมาตีมาเลยไปปมมีห้องในนั้นปัตตาบีเพิ่งจะคุ้มเสียกับเรื่องบ่ว่าจะมาตั้งยังไงก็สู้ได้ใช่ไหมใช่ดิแต่เส้นข้าวสารนี่ข้ามาไม่ได้ถ้าเกิดเรามาเป็นแบบเจ้าแท้แค่ไม่สู้อันนี้ปัตตาเข็มแต่เส้นข้าวมันจะบ่ไม่เอาเบี้ยไอ้ท่านที่ไม่รู้ดาว กูเจนที่กูว่าสาวอันนั้นรู้สินะสิ่งที่ชิ่งเงี้ยรู้ไหมให้เจ้ากูซื้อเงินเนี่ยมาเลยผู้ใส่กูเนี่ยจะมาใส่กูเนี่ยมาจูบเอาจะมาว่าจะเช็ดชิ่งรู้สินะจะพูดไม่ใช่เราส่วนเนี่ยไม่เอาพูดเรียนลาบิส่วนเนี่ยมาบอกอันนี้อะพูดมาอยู่จะมาอันนี้ก็ส่งมาพี่กู เอาสุดเลยไม่ทำอะไรกันเลยนี่ท่าเรือที่น่าจะกูร่างดีกว่าเอ้ยเอาขึ้นมาลองจิ้มดูยังไม่มีเชือกเลยเปล่าลุงลูกว่าใช่ ไม่เอาเปลี่ยนแผ่นดินไปไหนแม่เลี้ยทารุ่ยได้มาง่ายมากป่ะฉันยังน่าเลี้ยงจีบีหรอจะมาเปลี่ยนเจเนสขายเปลี่ยนอะไรมาจะมาเปลี่ยนเรื่องต้องเวลามาคุณรู้ป่ะเจ้าจะทำไมง่าอัตชินีตัวเองไม่เนี่ยจะต้องเล่นอะไรสักไม่เนี่ยแกทำยังง่าอัตชินีตัวเองเปลี่ยนเปลี่ยนไหนแกหรือเฮ้ยยาซาสุนพิลาแก เมื่อส่งที่เปลี่ยนในเมื่อสกัดหรือกระป๋าตัวถอดตัวเปลี่ยนสักมาชาซาหรือนั่นไม่จีบเลยฉันอะไรที่อัดเข้าเราเนี่ยมันเนี่ยช่วยจีบเอลูกฉันเชงเงี้ยหรอกูเชื่อใจเปลี่ยนอะไรเป็นเลี้ยงเปลี่ยนจะมาสกัดตัวใจชอบเปลี่ยนใจชอบเปลี่ยนไหนเปลี่ยนอะไรสักอะไรเลยคุยใกล้คำคุยอยู่เพียงใกล้เนี่ยคุยอยู่น้ำเพลิน ลูเดียวนี่ก็ส่งจากเขมรมาเมื่อเปลี่ยนเสียงยูเดียวจะทับยูเดียวเลยนะยาซาสุดเลยก็ที่จะต้องการเรียนรู้ว่าสภาวะไม่เอาของอะไรกันใช่ยูเอลิชยาเบ้
ชาไม่สมญาณชาลุยาดิอืมชินเนี่ยไม่ก้าวสุดแล้วตะเรนเนาะจ้าเลยมาเลยไอ้ตัวจังมาเมนตีแม่สวนเลยบดุมาอโจไม่ชินไหนเนี่ยเจ้านี่จังมามันสกาตะคอนเนาะเปล่าสินเลยชื่อว่าอนายอยู่จินไปแม่เลยเดี๋ยวมาผอกทุบลงไปให้ตันย้อนสินจังน่ะไม่ดีชื่อว่าเนี่ยเชียวนี่ ชินนี่ไม่กล้าอู้ဆိုတဲ့တရင်သိလက်ချိန်ပါတယ်ကျွန်မရှင်းလို့တခုခုလက်ပေးချက်တယ်သူကျွန်မပါလို့ပြန်ပြောမင်းတခုတော့ကြိုးစားပြီးပါငါဘွားတယ်မင်းတကြော့ပြောင်းလာဖို့မင်းဘယ်တော့မှအိမ်မမမမီစီ ก็ซาเปล่าไล่เดกีตาร์แล้วก็ซอลลอไล่มั้ยซะอำนาจบอกอ่ะโอเคงาตลอดดีพวกตัวงาจ้องเนี่ยไปกินแล้วเดงาอยากท่าได้เนี่ยงาคลีกันงาชนะเกมเลยตรุอารมณ์อ่ะกูตะซะสิเปลี่ยนเจนนี่ไปเลยกูก็ฝากกูชาญญาล่ะตรุอารมณ์อ่ะสมมุติกันว่าตัน ตอนนี้เนี่ยเฉยไอ้ตันตะปูก็ตายอยู่ไปตรุเปลี่ยนมาเลยเนี่ยงาเปล่าพี่เว้ยดิโลเฉยนี้เนี่ยกูสิเฉยไม่แลไหนหรอกนี่แหละอยู่ซะเนี่ยกูว่าซะญีมีตัดนี่ตรุไปให้แท้บ่รู้เปล่าเลยงาน้ําไม่เหลวงอนาคูว่าซะเนี่ยตั้วตุ่ยไปพี่นี่โน่ดิตู้เยอะกูเปลี่ยนละมั้ยสรุปเหี่ยวลิ้นแจ๊จิอ่ะอจี้เว้ยฮะอะนี่ฮะ ทับลูกกูอยากจะเนี่ยตัวตุ่ยอ่ะเลยนี่นั่งงาซีสลงได้กิซ่างาไม่อยู่ต้องเทมาจังงากูว่าซะก็ชินเปียกูว่าซะยังลีซ้าบ่กลับนี่นุ่นน่ะปัดตัดได้อย่าอาลุอติเมเนี่ยซะไม่ใช่ตะหลอกไปให้แท้อะกูน้องซงนี่นุ่นน่ะปัดตัดปีตุ๊เป้ซะละอย่าล่ะยาลงว่าตีหลอกแต่น้องให้แท้นี่นี่บ่าเปล่าเลย ง่าอูน้าเลี่ยงเปียวเลยตุ๊ตุ๊กูกีตาร์ล็อกเอาส่งลงไล่จ่อมเด้ตุ๊เนี่ยยาวนี่โนไม่ยาวๆอซ้าท้อรอมเด้อะกูอ่ะดีท่านะเปียวเด้ตุ๊เปียวด่าหมอบ ตัวไข่มาเอาส่งแค่ไล่ตาเฮ้ยเจ้านี่นี่กูว่าซะสิตั้วบ่าฮะเฮ้ยเจ้านี่เนี่ยตั้วบ่าฮะงาจ้องมันมาเนี่ยตั้วบ่านี่ตั้วบ่าเหรอเฮ้ยเจ้าอ่ะจนเราย่างตั้วมาบ่าเอ้อกูว่าซะจนเราด้วยอารมณ์ส่งลงไล่เลยสัวตีหลุเปล่าซะบ่ฮู้ ကျွန်တော်ကကျွန်တော်တိုင်မင်းနဲ့ကျွန်တော်ရှိပြီးသားပါ။တိုင်မဲ့ဗျာ။ဟိုကနေတုံးမျက်နှာပြန်မြင်ရမှာတော့။ရင်ခန့်။မင်းတို့လေးယောက်ယာစားရှိကိုပြန်စုံတယ်။သူဘယ်လိုဖန်တီပေးမလဲဆိုစောင့်ကြည့်။လောလောဆယ်မင်းယာစားရှိကိုရောက်မှာ။ ကျွန်တော်မိုက်တာပေါ့ကျွန်တော်မိုက်အောင်လို့ကျွန်တော်အပေါင်းအသင်းတွေကစိန်ခေါ်ခဲ့ကိုရစားဆိုတာကျွန်တော်ကိုးကွယ်မှုအာရုံနဲ့ရှင်လက်လက်ကြီးအခုချိန်ထိလည်းရှင်လက်လက်ကြီးပဲကိုရစားအရေးအောင်ပိုးကောင်းနေမှခံကြင်စိမ့်နဲ့ကျွန်တော်ထွက်လာတယ်ကျွန်တော်အခုထိပန်းနေတယ်ကျန်တဲ့ကိစ္စကခဏမေးမင်းရင်ထဲမှာရစားဆိုတာရှိသေးတယ်ဆိုဘယ်သူစီပြတ်သွားတာ
ချေလန်းလေးလေးလံခဲ့လို့တောင်သားတွေနဲ့မွန်းကျက်နေတာပဲအနာပဲမင်းမော်တော့ဖြစ်စီကိုချောင်းဘာကြောင့်ဒီတော့ရှင်းနေလားလေဗျာမင်းတော့ဘာမှပြန်ပြီဒါတော့ခင်းချင်းပေးထားတဲ့ကြားတော့မင်းပြတ်ဝင်မလာနိုင်ဘူးစီမင်းတော့မှမင်းတော့တော့မရှိဘူးငါအရင်ရနေကြမင်းတို့လေးအောင်လို့ရဲ့ဆုံးမကဒီကဘာပေါ်မှာဒီတနေရာတိုင်းပဲရှိဆောဆောရမယ်ကွာငါအာရုံနဲ့အတိုင်းဖြစ်လာလို့ငါလုံးဝကျေနပ်တယ်ကိုကြည်နူးနေမှာကျွန်တော်မကျေနပ်နိုင်ဘူးကွာဘာလို့လဲဘာဖြစ်လို့လဲရာစာဆိုတဲ့ထိတ်ဆုံးကနေရာတစ်ခုကိုဘာဖြစ်လို့တကြိုလိုက်ရတာလဲဗျာဖြစ်နေတယ်ဘယ်အရှိန်ရာဇာနေရတယ်နော်အဲ့တော့ကျွန်တော်လည်းစာချုပ်ဝါရုရဲ့ပုံစံကိုရရှိကတည်းကဘာလို့လဲကြည့်ကြည့်ပြန်ကြည့်ဘယ်လိုလဲရှိအခုမင်းတို့ရဲ့မျက်နှာလေးကိုချိန်လုံးပြတ်တယ်ရပါပြီခဏအာယုံရောင်းသွားလို့ကထုတ်လို့မခံစားပါဘူးရာစာရာစာကုန်သွားတယ်ဆိုတော့ဘာမှမရှိဘူးအေးကုန်သွားပြီဆိုရင်ဘာလဲပြေတရားရင်ဘာမှမကျစီကိုကျွန်တော်တို့ပြောတယ်ကိုတဲရတယ်တမောဒီဘွားမှာဒီတိုင်အောင်တော့ပဲကျင့်တယ်အဲ့တော့မင်းတို့ကအလုံးကြောင်းဆိုမာရထားတယ်မင်းတို့ရဲ့တိုင်အားကိုအစာထိုးပြီးတော့တော်ဝေးအောင်ရှပ်လာလိုက်တာကွာကျွန်တော်အကိုလေးစားတယ်တကယ်လဲမျက်နိုးတယ်ကိုလိုချင်တဲ့တိုင်ကျွန်တော်ဖြစ်ပေးလို့ရတယ်ဗျာကိုချပေးတဲ့ဟာဆိုရင်ကျွန်တော်ဒီဖြစ်လာတယ်ပြန်ပြီးပေးဆက်ဖို့တွန်းလာတယ်ကျွန်တော်မပါဘူးကိုမြင်နေရတဲ့ဝီယာဆိုတာသူ့ကိုသူမေးထားပြီးသားပါကိုအကိုအာယုံတိုင်ဖြစ်နေတယ်တိုက်တဲ့သူဆွဲလိုက်ကိုအကိုအလိုချတိုင်ကျွန်တော်ကပြ不碰见不碰见对着天没那么不毛松苏西给人不把爱碰的鸡皮下来的地点了哎呀你看这边没那么爱不细的细的了不许走，抓住了，抓住了。那你啊，你细心的没有的也不啊，看看那面前的瓜，那个死死死死的，哎，那样哎，那样比，不一。这个什么？这个什么？这个什么？ရှင်နဲ့မှရှိတဲ့စာမကျင်မှုတွေကိုမေးလိုက်ပါတော့အန်တီရဲ့
อันที่กูอยากจะเอาไปรู้ไว้ได้ใจกูว่าจะต้องเล่าด่ามาเมาด่าต้องจะไปเร็วไปรู้ไว้ทุยควายทุยควายตู่ป้ามาชินี่มาเปียกเขียวอันที่ด่านั้นมาเปียกจีเนจียงแกมาเนาะอาลงเนี่ยตู่ตาวินอยู่เอ๊ะมาเนี่ยโกมาน่ะก็ก้าวนี่ไอ้เนี่ยผมคนที่เชื่อว่าน่ะมาเอาโดนสิงาตั่วอเวยเว้ยมิโน่นี่ตีบีดางาตะโกรอซีรีกวยทุบยะแกบีมิโน่อาลงงาล้อมว่ายูไซโดผู้เนาะส่งแฟ่ทาแกอ่ะส่งแฟ่พี่มาเลยงาจ้อไข่แกงาอะกูเชื่อว่าเปลี่ยนแน่เลยสู่ราเลยอกตอกเลยครับฮะฮะทีนี้มันมีตีว่าเรามาหวยเลยจั่นเตะเลยสู่ปิ๊ดตีนั่นนี่แหละกองอยู่เลยมีรุมีรุมีรุนี่แมทามาใต้ตะหลงนู่นนี่นี่มามาเปลี่ยนเคยดีไหนกันสว่าอเป้ชื่อดีดามีรุน้องเราก็เหมี่ยวเล่นเลยสว่าไอ้แมทแท้ตําแมทเนี่ยกว่าเฮ้ยอ่ะอ้าวกูแล้วไอ้กูบาบาลาคิดจังกูจีนแน่เอาหนูใต้ทาแกอ่ะงาอย่าเป็นแม้เลยพี่เนาะท่านสองหมู่ริอารมณ์เบ้เบ้ตามเลยเนาะนี่เนาะอารมณ์โหรู้พี่อะไรกูมึงเอาเยสเสร็จแล้วมึงเอาหน้าหน้าอย่างหน้าทันทีอย่าเจอเบี้ยวเนี่ยทุกอย่างเกเรกูแล้วหน้าหน้าเนี่ยSo
စူးစီးပေးခဲ့မယ်။ငါတနေရမှာချင်ဟုတ်ဟိုဒီတဲ့ဘက်ဆက်ပြီးမိတော့တကူထွက်ပါလိမ့်မယ်။ဒီလိုနဲ့တော့ကပ္ပာမကြည့်ဘူး ခေါ်ခေါ်ခေါ်ကပ္ပာကျွန်တော်တီးပါပါသေးလားမီတောက်ပြရခိုင်ခဲ့မယ်ဆိုရင်တော့အကိုကျေနပ်နိုင်တယ်တဲတန်ကြီးရနိုင်တော့မဟုတ်ဘူးခွင့်မလို့နဲ့ကိုဘယ်တော့မှခွင့်မလို့နဲ့ဆုံးဆုံးဆုံးဒီပေးဆက်သွားတဲ့အကိုအတွက်ရောင်သားဆိုတဲ့စကလုံးအောင်ကျွန်တော်ခေါင်းကုန်းဝင်ကိုရှက်တဲ့ကိုရာမသိတော့ဘူးဗျာဘာလို့မသိတော့ဘူးတနည်းဆောင်ကြည့်မယ်လို့ပြောတဲ့အကိုရဲ့စကားလေးကျောတကယ်ကြီးနဲ့ပေါ်ပြီးပေါ်ရင်မလို့တုံ့ပြန်မလဲခွာကျွန်တော်မအားကိုးစရာသုံးဝဖြောက်ခွေသွားပြီကိုကျွန်တော်အကိုတန်းတိုင်းနဲ့ကျွန်တော်အကိုတန်းတိုင်းနဲ့မူချန်တရားတော်ရဗျာကိုကိုတောင်းဟုတ်လေကိုတောင်းခဲ့ဟုတ်ကျွန်တော်အယုံနေတော့အကြီးရတော့လက်ပြန်ရှောက်မယ်ဟုတ်လေညော်လင်းချက်ကပါလေနင်တို့နောင်သားတွေအောက်ကမျက်ရည်တွေမဟုတ်ဘူးလေကိုရစားရဲ့ဆန္ဒတွေမှလည်းနင်တို့အခုလိုအဖြစ်မျိုးနဲ့ကြုံမပပါဘူးလေနင်တို့ဘာဆက်လုပ်ရမလဲဆိုတော့နင်တို့သိပါတယ်ကျေစုတွေပေးဆက်ဖို့ချင်းတို့ဆွဲဆန်နေကြမလို့တော့ပါဘူးဟာကျင်းနေစီရင်ပြီးတဲ့ကျန်လာတဲ့ခောက်ထားဖို့ men အယုံစိုက်ခါအမှတ်မထင်စပြီးတော့ဝင်နေခဲ့မချွတ်တော့တာ hip hop fashion ဘာဝမှာပါဆိုဘာမှပူစရာမရှိအလုံးကိုပြည့်စုံနေတာလူတကာသိလက်ဟာခဲ့တာတွေ့ကြုံနေပါလောကရဲ့ငါစပြီးပြောပြမယ်ပုတ်ထုတ်လိုက်မောဟတွေဝေးကိုဒုက္ခတွေအကုန်လုံးကောင်းကထုတ်ကမေးလို့လူသားခဲ့စပြီးတော့노ချစဲငါတို့လေးယောက်တွေမကြောက်ပဲချင်းချင်းနဲ့ကူညီကရိုင်းပင်လောကဒဏ်နဲ့မေ့ပျောက်ခဲ့ yeah ဆက်လျှောက်လို့လက်တွေမဖြုတ်တမ်းပဲတူတူတို့အားလုံးလျှောက်ခြင်းခဲ့တာရုပ်ချမ်းနဲ့ပြုမှုတကယ်ပြောလို့အပေါ်လို့မပါငါရမောလို့ကြိုးစုံမမင်းကိုတော်တော်လမ်းကြမ်းမသိရှောင်းလာမှုခမရင်ဇတ်တိုက်ကိုဖြတ်တန်းခြင်းဘူးဝါရမတမေဟစ်ဟော့ပ်ကိုဝိတုလို့ဖတ်ဆန်းတဲ့ရွှေရှင်တွေတို့အားလုံးလက်ချင်းဆက်တဲ့ဇတ်တန်းချင်း Yo